မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့တပတ်တွင်သတင်းမြင့်ဝင်စီစဉ်ကကြိုဆိုပါရစေ။ကျွန်တော်ဝီဖြိုးပါ။မြန်မာအရေးနဲ့ပတ်သက်ပြီးတရုတ်ပြည်မကြီးအစိုးရရဲ့သဘောထားတွေကိုနိုင်ငံသားဝန်ကြီးဝန်ကြီးကသူပကံမြန်မာရှိနေတုန်းထုတ်ဖော်ပြောဆိုခဲ့ပါတယ်။စစ်ကောင်စီကိုဆွေးနွေးလမ်းလျှောက်ဖို့တိုက်တွန်းတာအပြင်မြန်မာပြည်သူတွေရဲ့လက်ထက်အာဏာပြန်အပ်နိုင်ရေးဆိုတဲ့အသုံးအနှုန်းမျိုးကိုလည်းမကြုံစဘူးသုံးစွဲလာပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းဖွဲ့စည်းပုံအခြေခံဥပဒေပေါင်းဝင်ဥပဒေမူပေါင်းတွေအောက်ကောက်ဆိုတဲ့အချက်မျိုးတွေလည်းပါဝင်နေတဲ့အတွက်NUG ဘက်ကရောဘေကျင်းအစိုးရရဲ့မျှော်လင့်ချက်ပုံရက်ထုတ်ဖော်ပြောဆိုမှုတွေပေါ်မှာဘယ်လိုသဘောထားမျိုးရှိပါသလဲ။ဒီအစိုးရနဲ့ဆက်ဆံရေး NUG ဘယ်လိုမူဝါဒမျိုးတွေချမှတ်ထားပါသလဲ။စာလာတွေကိုဒီတစ်ပတ်အာရုံစိုက်ဆွေးနွေးသွားမှာဖြစ်ပါတယ်။ဒီတစ်ပတ်ပေါင်းဝင်ဆွေးနွေးကြတဲ့လူကတော့ NUG ရဲ့နိုင်ငံသားဒုဝန်ကြီးဦးမိုးစောဦးနဲ့ပြည်ပြည်မှာဆက်ဆံရေးကိုအနီးကပ်စောင့်ကြည့်နေတဲ့ဒေါက်တာလှော့ကျော်စိုးတို့ဖြစ်ပါတယ်။ပထမဆုံးအနေနဲ့ဦးမိုးစောဦးခင်ဗျပကံမြေအထိဝင်းကြီးဝင်းကြီးရောက်လာတဲ့အပေါ် NUG အနေနဲ့ဘယ်လိုသဘောထားမျိုးရှိပါသလဲစစ်ကောင်စီကိုတရားဝင်အစိုးရအနေနဲ့အပြစ်မှတ်ပြုဆက်ဆံပြီးကြောတော့နောက်ခံပြုမှုအပြည့်အဝပေးနေတာကိုဘေကျင်းအစိုးရဘက်ကပြတ်ပလာတာဖြစ်တယ်လို့ယူဆနိုင်ပါသလားဗျလန်ချက်မဲခေါ်စီးပွားရေးပူးပေါင်းဆောင်ရွက်မှုနိုင်ငံတိုင်းဝန်ကြီးများစီဝေးနဲ့ပတ်သက်ပြီးတော့ဒါတရုတ်ဘက်ကပြောတာကတော့ဒါသူတို့ဒီစီဝေးကိုဒါလက်တက်ပဲပေါ့နော်ဒါဒီစီဝေးပကံမှာရှင်းပါတယ်အဲ့တော့ဒီ CP ကိုတက်တဲ့အခါမှာသူတို့ကဒီ bilateral engagement ပေါ့နိုင်ငံဆက်ဆံရေးပြတာမျိုးမဟုတ်ဘူးဒါ multilateral ဒါနိုင်ငံအများပေါ့လမ်းချမ်းပဲပေါ့စီးပွားရေးရဲ့အစီအမံကိုတက်တာပဲဖြစ်တယ်အဲ့တော့ဒါတနည်းအားဖြင့်ပေါ့နော်ဒီစစ်တပ်ရဲ့အုပ်ချုပ်မှုကိုအတိမတ်ပြုတော့မဟုတ်ဘူးလို့ပြောတာရှိတယ်အဲ့ဒါဒီနဲ့ပတ်သက်ပြီးတော့လည်းအဲ global times ဆိုတော့သူတို့ရဲ့သတင်းစာအနေပြီးတော့မှဂျိုလန်လတ်လေးရဲ့နေတဲ့မှာရေးထားတာလည်းအဲ့လိုပဲပါလာတာတွေ့ရတယ်ပေါ့လေအဲ့တော့ဒါဒီတိုင်းပဲကျွန်တော်တို့ကတော့ပထမဆုံးအနေနဲ့မြင်တယ်အဲ့တော့ဒီဝန်ကြီးဆိုလို့ရှိရင်လည်းဒါနိုင်ငံသားဝန်ကြီးကအဲ့ဒီတိုင်းပဲပေါ့လေဒါထိုင်းကိုဆက်သွားတယ်ဆက်သွားတဲ့ခါကျတော့ထိုင်းမှာဝန်ကြီးချုပ်နဲ့တွေ့တယ်ဖိလစ်ပီးဆိုလို့ရှိရင်လည်းဖိလစ်ပိုင်မှာသတ္တမရတဲ့အစ်တီတွေ့ခဲ့တယ်ပေါ့လေဒါဒါမဲ့လို့မြန်မာပြည်မှာတက်တဲ့ခါကျတော့သူဒီ CEO ပဲတက်သွားတာတွေ့ရတယ်ပေါ့အဲ့ဒါပဲလို့လည်းဒီလိုမျိုးဟိုပေါ့ဒါစစ်တပ်ရဲ့အုပ်ချုပ်မှုကိုလက်ခံတာမဟုတ်ဘူးဆိုတိတိုင်အောင်အဲ့ဒီလိုတရုတ်နိုင်ငံရဲ့အစ်အမြင့်ပေါ့နော်အရာရှိကြီးတယောက်ကလာရောက်တယ်ဒီအစ်အမြင့်ဝင်ကြီးတယောက်လာရောက်တယ်ဆိုတဲ့ခါကတော့ဒါပြည်သူလူထုရဲ့ဆန္ဒနဲ့မကိုက်ညီဘူးလို့ကျွန်တော်တို့ပြောခြင်းနဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့နိုင်ငံရေးဝင်ကြီးဌာနရဲ့အခြေခံချက်တက်ဆောင်နဲ့ထုတ်ထားတာရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါဟာဒါပြည်သူလူထုကဒီတရုတ်ပြည်နဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုသဘောထားကဟိုတိတ်ပြီးတော့ဟိုတင်းမာတဲ့အခြေအနေလေးရှိတဲ့ခါမှာဒါမျိုးလာလို့တက်ခါဒါပြည်သူတို့ကမနှိမ့်မြို့ဘူးဒါပြုတ်မလာသိဘူးနောက်တစ်ခုကပါလဲဆိုတဲ့ခါကျတော့ဒီအာဆီယံနိုင်ငံအချို့ပေါ့နော်ဒီလက်ချက်မဲ့ကောင်စီပွားပူးပေါင်းဆောင်မပါတယ်နောက်အာဆီယံနိုင်ငံရဲ့ဆုံးဖြတ်ချက်ကလည်းနိုင်ငံရေးကိုကိုစားပြုတဲ့ပေါ့နော်သူတွေကိုဒါမှဖြစ်ဘူးပေါ့အစ်မြင့်အစည်းအဝေးတွေမှာသူတို့ဒီနိုင်ငံရေးဝန်ကြီးအစည်းအဝေးလို့အစည်းအဝေးတွေမှာမဖြစ်ဘူးလို့ဆုံးဖြတ်ထားတယ်အဲ့တော့ဒီလိုမျိုးဟိုနိုင်ငံရေးဝန်ကြီးအစည်းကျင်းပတဲ့အစည်းအဝေးမှာဒါမြမပြရပေါ့နော်ဟိုသူကိုသားပြုပြီးတက်ရောက်ခွင့်ရနေတဲ့ဆိုတော့ဟာလေအာဆီယံဆုံးဖြတ်ချက်နဲ့လည်းမကိုက်ဘူးအာဆီယံဆုံးဖြတ်ချက်ကိုဒါဆန့်ကျင်တဲ့သဘောဖြစ်တယ်လို့ကျွန်တော်တို့ကတော့ယူဆပါတယ်ခင်ဗျအဲ့တော့ဦးမိုးစောဦးတို့ဘက်ကနေပြီးတော့ကျွန်တော်ဒီနိုင်ငံရေးဝန်ကြီးဌာနအနေနဲ့ဟိုထုတ်ပြန်ချက်ထုတ်တာတွေမကတရုတ်အစိုးရကိုဓာတ်ရိုက်ပြောတာသူတို့ဘက်ကနေပြီးတော့ကျွန်တော်လက်ခံတုံ့ပြန်တာမျိုးတွေဘာတွေရှိလဲဗျကျွန်တော်တို့ကတော့အမြဲတမ်းအဆက်အသွယ်ပြုဖို့ကြိုးစားတာရှိပါတယ်ဒါပေမဲ့လို့လည်းကျွန်တော်တို့ကဓာတ်တိုက်ပေါ့လေဆိုဆက်သွယ်မှုတော့မရှိပါဘူးလေဒီတစ်ဆင့်ကျွန်တော်တို့ဆက်သွယ်မှုတွေတော့ရှိပါတယ်အဲ့လိုတော့တစ်ဆင့်ကံပေါ့ကျွန်တော်တို့စူးစမ်းပြီးတော့ဆက်သွယ်တဲ့အခါမှာလည်းကျွန်တော်တို့ရဲ့သဘောထားတွေကိုပေးပို့တယ်အဲနောက်သူတို့ရဲ့သဘောထားတွေကိုလည်းပေါ့နောက်မှခုနပြောတဲ့ဒါဟာဒါဆေးအုပ်ချုပ်မှုကိုဒါဟိုသဘောတူလက်ခံပြီးတော့အတိမတ်ပြုတဲ့သဘောမဟုတ်ဘူးဆိုတာမျိုးကိုလည်းတစ်ဆင့်ပြန်ပြီးတော့ကြားရတာတော့ရှိပါတယ်ခင်ဗျအဲ့တော့ဒီပကံမျိုးကျင်ညာချက်ကိုကြည့်မယ်ဆိုရင်ဘေကျင်းအစိုးရရဲ့မြန်မာပြည်အရေးနဲ့ပတ်သက်ပြီးသူတို့ငင်းငင်းတဲ့သဘောထားတွေကိုပြောလာတာပေါ့လေအဲ့ထဲမှာဟိုစစ်ကောင်စီဘက်ကအတိုက်ခံနေတဲ့ဆွေးမျိုးပါဆိုတဲ့စကားလုံးတွေပါတယ်မြန်မာပြည်သူတွေတထက်ကိုအာဏာပြန်အပ်ရမယ်ဆိုတဲ့စကားလုံးတွေအထိပါတယ်ပေါ့လေဒါပေမဲ့သူတို့ပြောနေတာတွေကဒီဖွဲ့စည်းပုံအခြေခံအောက်ကနေပြီးတော့ဥပဒေမူပေါင်းတွေအောက်ကနေဆိုတော့အဲ့လိုတွေပြောနေရတော့ဒီ NUG အနေနဲ့ကရောဒီတရုတ်ရဲ့ဒီလိုမျိုးချဉ်းကပ်မှုအပေါ်မှာဘယ်လိုသဘောထားမျိုးရှိလဲအဲ့ဒါတွေကိုလက်ခံနိုင်လား
သူတို့ပြောတဲ့ဆွေးနွေးချက်တွေပေါ့နော်သူတို့ရဲ့ဒီခုနပြောတဲ့ချက်သုံးချက်တို့ပါတော့ကျွန်တော်တို့ဟိုလေ့လာကြည့်ပါတယ်အဲလေ့လာကြည့်ရတဲ့ခါကျတော့ဟိုပြောမယ်ဆိုရင်တော့ဟိုစကလုံးတွေကလည်းဖတ်ဝေဝဝပေါ့နော်သုံးထားတာတော့တွေ့ရတယ်ရေကူးကသဘောပဲပြောတဲ့သဘောတော့ဟိုရှိတယ်ပေါ့နော်အဲ့တော့ဆောစောပြောတဲ့ဒီဥပဒေကြောင်းကြတို့ဟိုဥပဒေဘူပေါင်းတို့ပေါ်တို့နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအခုဒီဥပဒေဘူပေါင်းတစ်ခုကိုပေါ့လေရဖို့စူးစမ်းနေတယ်အဲ့ဒါတော့ဒါဟိုကျွန်တော် Federal Democracy Charter ဆိုတာအလုံးတည်ပြုထားပြီးပေါ့လေအဲ့တော့အထူးသဖြင့်ကဒီကျွန်တော်တို့ Charter ရဲ့ပထမပိုင်းမှာပါဝင်တဲ့အခြေခံမှုတွေပေါ့ဒီအခြေခံမှုတွေပေါ်မှာအခြေပြုပြီးတဲ့အခါကျတော့ Federal Democracy အခြေခံဥပဒေပြက်ကိုရေးဆွဲဖို့ပေါ့နော်အခုဆိုလို့ချင်းကျွန်တော်တို့ကဒါအတေခုပြောရေးပါလားအခြေခံဥပဒေဆိုတာကိုစာပြီးတော့ကျေးဇူးဆိုကျိုးပန်းနေတာဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ကဟိုဒီဥပဒေပူပေါင်းဆိုတဲ့နေရာမှာ2008ခြေချဥပဒေပြီးတော့တန်တော်လို့မရတော့ဒါဖြစ်တဲ့ကလည်းသူတို့ကသူတို့ဒါအာဏာသိမ်းဖို့စူးစမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဒီဥပဒေဖျက်သိမ်းလိုက်ပေါ့လေအဲ့တော့လက်ရှိခြေနေကြကလည်း2008ခြေချဥပဒေနဲ့လည်းဒါမကိုက်ကြည့်တော့ကျွန်တော်တို့ကလည်းဒီ2008ခြေချဥပဒေကိုဟိုဖျက်သိမ်းလိုက်ပြီးဖြစ်တဲ့ကြောင်းဒါနဲ့တော့ဆက်သွားလို့မရတော့ဘူးအဲ့တော့ကျွန်တော်တို့ကခြေချဥပဒေအစ်စ်တရားလိုအပ်တယ်အဲ့တော့ကျွန်တော်တို့ဒါနဲ့ပတ်သက်တဲ့ခြေချဥပဒေဆက်ဖျက်ထားပြီးဖြစ်တယ်အခုလက်ဆောက်တင်ပြီးတော့ရေးဆွဲနေပြီဖြစ်တယ်အဲ့တော့ဒီဥပဒေပူပေါင်းအတွင်းကပဲကျွန်တော်တို့ကဟိုဆက်ပြီးတော့ပေါ့နော်အတေကူပိုင်းတစ်ခုကိုသွားရမယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းတရုတ်နိုင်ငံတို့စာတပည့်အိန္ဒိယနိုင်ငံတွေကလည်းကျွန်တော်တို့ရဲ့ကြိုးပမ်းအားထုတ်မှုကိုအားပေးဖို့လိုတယ်ဒါမှသာတော့ရေရှည်တည်တံ့ခိုင်မြဲတဲ့ဒီပေါ့နော်တင်းကြိမ်အေးချမ်းမှုပေါ့နော်ဒါကိုရရှိမယ်လို့ကျွန်တော်တို့ပြောချင်ပါတယ်ခင်ဗျတကယ်ဟိုကိုနဲ့အိန္ဒိယနိုင်ငံကရဲ့နိုင်ငံလည်းဖြစ်နေတယ်အင်အားကြီးနိုင်ငံလည်းဖြစ်နေတယ်တရုတ်ရဲ့အရေးပါမှုကအင်မတန်မှကြီးမားတယ်ဆိုပြီးတော့ဒါပြည်တွင်းပြည်ပပုံပတ်မှုတွေရှိရင်မှနိုင်ငံရေးမှာတော့တရုတ်ကိုတော့ခြံထားလို့တော့မဖြစ်ဘူးဆိုတော့ပုံပတ်မှုတွေလည်းရှိတော့ကျွန်တော် NUG အနေနဲ့ဘယ်လိုသဘောထားလဲအပြောင်းလဲကိုတရုတ်ရဲ့အရေးပါမှုကဏ္ဍပေါ်မှာဘယ်လိုမျက်မှောက်ပြုထားလဲ NUG အနေနဲ့အဲကျွန်တော်တို့ခုနဒီအချက်သုံးချက်ပေါ့နော်အဲတရုတ်နိုင်ငံအနေနဲ့ထုတ်ပြန်ခြင်းတဲ့အချက်သုံးချက်တက်ပါလေအဲပါတာရှိတယ်ဒါကပါလဲဆိုတော့မြန်မာပြည်သူလူထုရဲ့သဘောဆန္ဒနဲ့ကိုက်ညီတယ်ပေါ့လေအဲမြန်မာရဲ့အခြေအနေနဲ့ဒါတားသာတာဖြစ်တဲ့ဒါဖြည့်ရှင်းမှုတွေကိုဆောင်ရွက်ဖို့ဆိုပြီးတော့လည်းကျွန်တော်အဲ့ဒါသတိထားမိရပေါ့လေအဲ့ဒါအမှန်ပါပဲအဲ့တော့ကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေပေါ့ကျွန်တော်တို့အခုလက်ရှိဖြစ်နေတဲ့ဖြစ်ရပ်တွေကိုတိတိကျကျနားလည်ပြီးတဲ့အခါကျတော့ဒီဖြစ်ရပ်တွေပေါ်မှာကျွန်တော်တို့ပြည်သူလူထုရဲ့ပေါ့နော်စန္ဒလိုလားချက်တွေပေါ်မှာအခြေခံပြီးတော့ဟိုဖြည့်ရှင်းမှသာလေဒီပြဿနာတွေပြည်လည်မယ်လို့ကျွန်တော်တို့ယူဆတယ်ပေါ့နော်အဲ့ကျွန်တော်တို့မြန်မာလက်ပေါ့ဒီ home grown လို့ပြောပါပေါ့လေဒါပြည်တွင်းကပဲတကယ်ကိုဟိုရရှိလာတဲ့ပြည်တွင်းကပဲစူးစမ်းတဲ့ဂျာတက်တစ်ခုကပို့ပြီးတော့ဒါရေရှည်ခံတယ်အဲ့တော့ခုဒီပုဂံမျိုးအစည်းအဝေးကနေပြီးတော့တရုတ်ရဲ့သဘောထားကိုလည်းသိလာပြီးကြားလာပြီးဆိုတော့ကျတော့အဲ့ဒီပုံမှာမူတည်ပြီးတော့ NUG နေနဲ့ဒီဘလိုမျိုးဒီမဟာဗျူဟာနီးဗျူဟာမျိုးချထားတဲ့တရုတ်နဲ့ကြားဆက်ဆံရေးနဲ့ပတ်သက်ပြီးတော့ကျတော့အဲကျွန်တော်အနေနဲ့ပြောနိုင်တာကတော့ဒီကျွန်တော်တို့ရဲ့ဒေတာနဲ့နိုင်ငံတွေပေါ့နော်အထူးသဖြင့်ကျွန်တော်တို့ရဲ့အိန္ဒိယနိုင်ငံကြီးတွေဟာဒီတိုင်းဒေသပိုင်းနဲ့ပတ်သက်ပြီးတော့အမတန်လေမာပါနက်ပြီးတော့ joint လေမာကြတယ်လို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့အဲ့ဒီလိုနိုင်ငံကြီးတွေအနေနဲ့ကဘယ်အချိန်မှာပေါ့ဘယ်လိုအဖွဲ့အစည်းကိုဘယ်လိုပုံစံမျိုးဆက်ဆံရမလဲဆိုတာကောင်းကောင်းသားလိုက်တဲ့နိုင်ငံတွေဖြစ်ပါတယ်အဲ့တော့သူတို့အနေနဲ့ကအခုအခြေအနေအလုံးနဲ့သူတို့အကဲခတ်နေတယ်လေးလာနေတယ်သိရှိတယ်ပေါ့အဲ့တော့အဲ့ဒီပုံမှန်ကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့စံသဘောဆန္ဒတွေနောက်တစ်ပတ်ပြည်လူတွေသဘောဆန္ဒတွေဒါတွေကိုပေါ်ခြေခံပြီးတော့သူတို့အကောင်းဆုံးလုပ်နိုင်မယ်လို့ပြောနေတယ်အဲသူတို့အနေနဲ့ပေါ်တော့တိုင်းတစ်ပိုင်းရေးကြတယ်အကောင်းဆုံးဆောင်ရွက်နေတယ်ဆိုတော့ဟာကိုလည်းကျွန်တော်တို့သတိထားပြီးရပေါ့လေကျွန်တော်အနေနဲ့ဒီလောက်ပဲပြောချင်ပါတယ်ခင်ဗျာအခုဒေါက်တာလှကျော်သောဦးမေးပါမယ်နိုင်ငံရေးဝန်ကြီးဝန်ကြီးလို့တရုတ်နိုင်ငံတော်ကောင်စီဝင်လည်းဖြစ်နိုင်ငံရေးဝန်ကြီးလည်းဖြစ်တဲ့အစ်စ်မြင့်ထိတ်တန်းပုဂ္ဂိုလ်ဟာစစ်ကောင်စီနဲ့လက်တွဲပြီးဒီပါရင်းအစည်းအဝေးတစ်ခုကိုမြန်မာနိုင်ငံထဲမှာပြုလုပ်ခဲ့တဲ့ခြေလှမ်းဟာဘာလို့ပြတ်ပနေတယ်လို့သုံးသပ်ထားပါတယ်ခင်ဗျ။ဟိုကျမတို့ကသာကျမတို့နိုင်ငံမှာဒီလိုပြဿနာတွေပေါ်နေလို့အဲဟိုဒီပမာအစိုးရနဲ့ဆက်ဆံတဲ့အခါမှာမခံမရနိုင်ဖြစ်တာပေါ့နော်။တရုတ်ကတော့သူကနိုင်ငံကြီးအနေနဲ့သူအဲ့လိုဆက်ဆံနေရတဲ့နိုင်ငံတွေအများကြီးရှိတယ်ဗျ။အဲ့တော့သူကဆက်ဆံတဲ့အခါမှာဘယ်အစိုးရနဲ့ပဲဆက်ဆံเนาะဘယ်နိုင်ငံနဲ့ပဲဆက်ဆံသူ့ရဲ့တကဘာလုံးချီတဲ့တဏ္ဍာဗျူဟာအမြင်ပေါ်ကနေဆက်ဆံတာပါအဲ့တော့အခုဒီလန်ချမ်းမဲခေါင်ဟိုဖွံ့ဖြိုးတိုးတက်ရေးဟိုနည်းဆိုတာလေသူတို့ကတောက်လျှောက်လုပ်နေတာဗျသူတို့အစီစဉ်နဲ့သူတို့ဒါအခု9ကြိမ်မြောက်တောင်ဖြစ်ပြီလေ
ဲ့တော့သူတို့အစီအစဉ်နဲ့သူတို့လုပ်နေတဲ့အခါမှာတရုတ်ကဒီ pandemic အပြီးမှာပေါ့ pandemic အပြီးမှာဒီကာယောဂါအလွန် covid အလွန်ကာလမှာစီးပွားရေးတွေပြန်ပြီးတော့ထောင်လာဖို့အတွက်သူကဒီအာရှနိုင်ငံတွေအားလုံးနဲ့ပေါင်းပြီးတော့သူကအာရှတိုင်းမှာလွတ်လပ်တဲ့ဈေးကွက်ကြီးရဖို့အတွက်သူကအပြင်းထန်ကြိုးစားနေတာဖြစ်တာအဲ့တော့သူ့အနေနဲ့ဘယ်အစိုးရပဲတက်တက်ပေါ့သူဒီလိုပဲဆက်ဆံမှာပဲနော်ခင်ဗျားတို့ဟိုတလောရင်ကြားမယ်ထင်တယ်ပါကစ္စတန်ကအဖြစ်ပြက်လဲဒီလိုပဲပါကစ္စတန်အမရခန်နဲ့လည်းတိတ်ရင်းနှီးတာပဲသို့တော်လည်းနောက်တက်လာတဲ့အစိုးရနဲ့လည်းသူကောင်းကောင်းမွန်မွန်ဆက်ဆံတာပဲဒါမှပဲသူ့ရဲ့ Belt and Road ဖြစ်တာဟိုတရုတ်နဲ့ပါကစ္စတန်စင်ကြံလမ်းမကြီးရဲ့ဟိုနင်းကိုဆက်ပြီးလုပ်နိုင်မှာပေါ့အဲ့တော့ဒီအတိုင်းပဲနောက်ဟိုဒီခုတလောပဲ CGTN ကအဲဆောင်းမတစ်ဆောင်ထွက်လာတယ်ဗျအဲ့မှာကလည်းသူကဒီ1ရက်ခီးစဉ်ကိုပဲသူပြောထားတာဗမာပြည်နဲ့တရုတ်ကဆက်ဆံရေးပေါ့နော်အဲဗမာပြည်နဲ့တရုတ်နဲ့ဆက်ဆံရေးမှာဗမာပြည်အနေနဲ့အနှစ်80ရှိပြီတဲ့အခုတည်းသူပြည်ရင်းမှာတည်ငြိမ်တာကိုဖွံ့ဖြိုးတိုးတက်တာကိုမလုံနိုင်သေးဘူးတဲ့အဲ့တော့ဟိုဘာကြောင့်ဟိုနည်းပြောလဲဆိုတော့အဓိကအားဖြင့်တော့ဒီတို့ NLD နဲ့စစ်တပ်နဲ့ကြားကအာဏာလုပွဲအဆက်ကြီးပေါ့နော်ပြဿနာမတိမငိမ့်နေဖြစ်နေတယ်။နောက်လူမျိုးစုအရေးကိုလည်းကောင်းကောင်းမဖြေရှင်းနိုင်ဘူး။အဲ့တော့ဒါတွေအားလုံးဟာဟိုမှာတရုတ်ပြည်အနေနဲ့ဆိုသူကလူမျိုးစုအရေးတွေလည်းဖြေရှင်းထားနိုင်တယ်။သူ့တိုင်းပြည်တည်ငြိမ်အောင်လည်းလုပ်နိုင်တယ်။ဖွံ့ဖြိုးတိုးတက်ရေးကိုလည်းကောင်းမွန်အောင်လုပ်နိုင်တော့တရုတ်ပြည်ရဲ့အတွေ့အကြုံတွေကိုဗမာပြည်ကယူသင့်တယ်တဲ့သူ့မှာလည်းလေးလာစရာတွေပါတယ်ရှိနိုင်တယ်။သို့တော်လည်းဗမာပြည်ကမိမိနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးလမ်းကိုကိုယ့်ဟာကိုယ်ပဲရှာမှာဖြစ်တယ်တဲ့အမှန်ပဲသူတို့ကအခုတရုတ်ကရေးတဲ့အထက်မှာသူကပြောတာကတော့စစ်တပ်နဲ့ NLD နဲ့เนาะနောက်တခြားလူမျိုးစုဟိုနည်းနဲ့အာဏာခွဲဝေရေးမှာမပြေမလည်ဖြစ်ကြတာမဟုတ်ဘူးဗျဗမာပြည်ရဲ့ဒုက္ခအဖုံပုံဟာဒီစစ်အာဏာရှင်စနစ်အောက်မှာပဲကြာတယ်အဲ့တော့ကျမတို့ဟုတ်တယ်ကိုယ်တိုင်းပြည်ကိုကိုယ်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုယ်တိုင်းပြည်ရဲ့အရေးကိစ္စကိုဗမာပြည်သူတွေကပဲဖြေရှင်းရမယ်ဆိုတာဟုတ်တယ်။ဒါကြောင့်မလို့ကျမအမြင်ပြောရရင်တော့အဲတရုတ်ကပဲလာလာကမ္ဘောဒီးယားကပဲလာလာဂျပန်ကပဲလာလာနော်ကုလသမဂ္ဂပဲလာလာဘယ်သူတွေပဲလာလာကျမတို့ဗမာပြည်သူတွေကကျမတို့သဘောပေါက်ထားပြီးသားဖြစ်တဲ့ဒီစစ်အာဏာရှင်စနစ်ကိုမဖြစ်ဖြစ်အောင်တိုက်ဖျက်ပြစ်မယ်ဆိုတဲ့စိတ်ဓာတ်နဲ့နီလန်းပေါင်းစုံနဲ့တိုက်ပွဲဝင်နေတဲ့ခွန်အားတွေเนาะအဲ့ဒီဟာကိုရှော့ပြစ်လို့မရအောင်အဲ့ဒါကိုကျမတို့ကကျမတို့ဆက်ပြီးတော့တိုက်ရမှာပဲအဲ့ဒါကျမအမြင်ပဲဝင်းကြီးဝင်းကြီးသူထုတ်ဖော်ပြောတဲ့တရုတ်အစိုးရဘက်ကနေမြမရေးထားရှိတဲ့ညှော်လင့်ချက်300ဆိုပြောတော့သူပုံဆွဲတာပေါ့လေအဲ့ဒီညှော်လင့်ချက်300ကိုဒေါ်လာနောက်ကျော်သောအနေနဲ့ရောဘယ်လိုသဘောပေါက်လဲဘာလို့ဒီတရုတ်အစိုးရအဓိကပြောနေတာလဲသူကတော့ဒီလိုဗျသူတို့ပြောနေတာကြပြီ2015ခုနှစ်တည်းကပြောနေတာပဲဗမာပြည်ရဲ့ပြည်တွင်းစစ်ကြီးကိုရပ်ရမယ်ငင်းချမ်းရေးလောက်ရမယ်အဲ့ငင်းချမ်းနဲ့ငင်းချမ်းရေးရမှသာလေဖွံ့ဖြိုးတိုးတက်ရေးလမ်းကိုရှောက်လို့ရမယ်ဆိုတာအဲ့ဒါအခြေခံပဲဗျအဲ့ဒီအတွေ့သူကအတိုက်ခံနေအားလုံးနဲ့ဆွေးနွေးပါဗါလဲအဖွဲ့အစည်းအားလုံးနဲ့ဆွေးနွေးပါအားလုံးပါဝင်တဲ့ဆွေးနွေးပွဲတွေဖြစ်အောင်လုပ်ပါဆိုပြီးတော့အဲ့ဒီညီမှန်ချက်နဲ့ပြောနေတာပဲဝင်းကြီးဝင်းကြီးရဲ့ဒီမျောလင့်ချက်ပုံရိပ်ထဲမှာပြည်သူတွေထံကိုမြန်မာပြည်သူတွေထံကိုပြန်ပြီးတော့အာဏာအပ်ပေးဖို့ဆိုတဲ့သကလုံးအပေါင်းလုံးမျိုးပါလာတယ်ပေါ့လေအဲ့ဒီအပေါ်မှာရောဒေါ်တော်လောက်ကျော်သောအနေနဲ့ဘယ်လိုကောက်ချက်ချမိလဲဒီလိုပြဟိုတရုတ်ကဒီတစ်ခေါက်ပေါ့နော်နိုင်ငံခြားရေးဝင်းကြီးဘိုင်းကြီးပြောတာတွေကိုကျမလေ့လာကြည့်တာသူတို့တစ်ခါမှအဲ့ဒါလောက်ဘယ်နိုင်ငံကိုမှအဲ့ဒါလောက်ဘယ်လိုခေါ်မလဲထဲထဲဝင်ဝင်တိုက်တိုက်တော်တော်မပြောဘူးဗျဒါဗမာပြည်ပေါ်မှာရောအဲသူတို့ရဲ့နိုင်ငံခြားရေး policy ပေါ်မှာရောထူးခြားတယ်ဒီကိစ္စကလေအဲ့တော့ဘာဖြစ်လို့သူတို့ဒီလိုပြောတယ်လဲဆိုတော့ဗမာပြည်တည်ငြိမ်မှုအတွက်သိအရေးကြီးတာပါနော်အဲ့တော့ဗမာပြည်တည်ငြိမ်မှသာတဲ့သူကသူ့အနေနဲ့ဗမာပြည်မှာသူလှုပ်ဆောင်ထားတဲ့သူ့ရဲ့စီမံကိန်းတွေကအောင်မြင်မယ်ပြီးတော့လဲသူကဗမာပြည်ကိုဖြတ်ပြီးတော့နော်ဗမာပြည်ကိုဖြတ်ပြီးအိန္ဒိယထွက်ပေါက်လည်းရှိတယ်။နောက်ဗမာပြည်ကနေပြီးတော့သူကဟိုအရှိတောင်အာရှနဲ့ဆက်ဆက်မဲ့လမ်းတွေလည်းရှိတယ်။အဲ့တော့ဒီဗမာပြည်ကဒီအာဆီယံထဲကခွဲထွက်နေလို့မဖြစ်ဘူး။ပဲ့ထွက်နေလို့မဖြစ်ဘူး။အဲ့တော့ဗမာပြည်ကဒီထဲမှာပါလာဘူးဆိုရင်ဗမာပြည်တည်ငြိမ်မှဖြစ်မှာပါ
မမပြည်တည်ငြိမ်မှဆိုလို့ရှိရင်လေဒီစစ်တပ်အနေနဲ့သူကဆက်ဆက်ဆွေးနွေးမှုတွေအဲအာဏာခွဲဝင်မှုတွေလုပ်ရမယ်လို့သူကတွက်ပုံရတယ်။ဒါကြောင့်မလို့ဒီစကားတွေကိုပြောလာ။တောက်လျှောက်ပြောလာတာတော့အဲနိုင်ငံခြားရေးဝန်ကြီးကမမပြည်ကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်ကြိုးစားပြရမယ်။ကျွန်တော်တို့လည်းတတ်နိုင်လို့မြကူညီပါမယ်ပါမယ်။တောက်လျှောက်ပြောလာတာပဲ။အဲ့တော့သူတို့ဘက်ကတော့မမပြည်တည်ငြိမ်ရအရေးကြီးတာကိုအဲ့တော့မမပြည်တည်ငြိမ်မှုဆိုတာကလည်းအဲဒီစစ်တပ်အနေနဲ့တစုံတရာအဲဆွေးဆက်ဆွေးနွေးနောက်ဆုံးမှဖြစ်နိုင်မယ်လို့သူတို့တွက်ပုံရတယ်။ဒါကြောင့်ဒီလိုဖြစ်ဖြစ်စီစီပြောလာတာလို့ထင်တယ်။တရုတ်သမ္မတရှီကျင်းပင်နဲ့ဒေါက်တာဆန်းစုကြည်တို့ဟာပြီးခဲ့တဲ့နှစ်တွေအတွင်းမှာလူချင်းတွဲဆုံတာတွေအချိန်ချင်းရှိခဲ့ပါတယ်။ရဝင်းနဲ့ပိုလန်မှာမြန်မာနိုင်ငံတွေကစီမံကိန်းတွေကိုအကောင့်ထယ်ဖို့ရေးကော်မတီကိုလည်းအတိုင်ပင်ခံပုဂ္ဂိုလ်ကိုလည်းဥဆောင်ခဲ့တာဖြစ်ပါတယ်။ NUG အနေနဲ့ရောအစိုးရဘက်ကလူချင်းနေတဲ့ဆိုတော့မြန်မာနိုင်ငံနဲ့တည်ငြိမ်ရေးသူတို့ရဲ့စီမံကိန်းတွေအထမြောက်အကောင့်ထယ်ဖို့နိုင်ရေးနဲ့ပတ်သက်ပြီးဘလို့ရည်တည်မှုသဘောထားမျိုးတွေရှိနေပါသလဲ။ဦးမိုးစောခင်ဗျ။ကျွန်တော်တို့ကဒီတရုတ်နဲ့ပတ်သက်ပြီးတော့ပေါ့နော်အထူးသဖြင့်တရုတ်ရဲ့တရုတ်နိုင်ငံရဲ့အကျိုးစီးပွားတွေ၊ရင်းနှီးမြှုပ်နှံမှုတွေ၊ဒီစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ကလိုလားတယ်။ဒါတွေကလည်းပေါ့နော်အစဉ်အဆက်ပေါ့နော်အမျိုးသားလူမျိုးစုတွေကချုပ်အစိုးရလက်ထက်မှာလည်းဒါကတိပြုပြီးတော့ချုပ်ဆိုခဲ့တဲ့စာချုပ်စာနယ်တွေလည်းပါတယ်။အဲ့တော့ကျွန်တော်တို့အခုစူးစမ်းဆောင်ရွက်နေတဲ့ကိစ္စကဒါတရုတ်နိုင်ငံဘက်ကလည်းကတ္တခဏပြောတာရှိတယ်။အဲ့ဒါကတော့ဒီတည်ငြိမ်မှုပေါ့နော်နိုင်ငံရေးတည်ငြိမ်မှု။အဲ့တော့နိုင်ငံရေးတည်ငြိမ်မှုအတွက်ကိုစူးစမ်းတဲ့အခါမှာကျွန်တော်ရေရှည်ခံတဲ့ဒီ sustainable stability တို့ပြောရမှာပေါ့လေရေရှည်ခံတဲ့တည်ငြိမ်မှုကိုကျွန်တော်တို့ဒါစူးစမ်းနေတယ်ဒါတိုက်ပြီးတော့ပြန်လည်ထူထောင်ပြည့်တဲ့ခါကျတော့ဒါ federal democracy ပြည်တော်စုပြီးဆောက်ဖို့စူးစမ်းတယ်ဆိုတာဒါရေရှည်တည်တတ်ခံရတဲ့တည်ငြိမ်မှုတစ်ခုရောက်အောင်စူးစမ်းနေတာပေါ့လေအဲ့တော့ဒီလိုမျိုးရေရှည်တည်တတ်ခံရတဲ့နိုင်ငံရေးအခြေအနေတစ်ခုရှိမှသာလျှင်ဒါပေါ့ဒီအကျိုးစီးပွားတွေပေါ့နော်ဥပမာပြင်ဒီစီးပွားရေးလုပ်ငန်းတွေစီးပွားရေးနှိမ့်နှံမှုတွေဆိုတာလည်းဒါတရှိခံမယ်ပေါ့လေဒီသဘောထားကိုတော့ကျွန်တော်တို့ပေးပို့ထားတာရှိပါတယ်အဲ့တော့ဒီ CY လုပ်ငန်းတွေနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါအင်ဒီဂျင်းနိုင်ငံတွေနဲ့ပေါ့နော်အထူးသဖြင့်ဒီအင်အားကြီးနိုင်ငံတွေနဲ့ဆက်ဆက်ပြီးတော့ပူးပေါင်းဆောင်ရွက်ရမယ်ဒါတိုက်ပြီးရဖို့တို့တို့တဲ့တို့တို့ကြည့်ရတဲ့လွယ်ဒါအရေးကြီးရဆိုတော့ကျွန်တော်တို့လက်ခံထားတယ်အဲ့တော့ဟိုဒါနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့ရဲ့တရေစကားတစ်ခုဆိုရင်ဥပမာအဖြစ်ဟိုတလောတော့ဆိုလို့ရှိရင်ဒီNLD အစိုးရလက်ထက်မှာချုပ်ဆိုထားတဲ့ဒီ solar ပေါ့နော်ဒီဟိုနေရောင်ကနေပြီးတော့နေရောင်ဆွမ်းအင်အားတွေပြီးတော့မှလျှက်စစ်ထုတ်မဲ့စီမံချက်တွေကိုဒါဒီစစ်ကောင်စီကနေပြီးဖတ်သိမ်းပလိုက်တယ်အဲဒီလိုကိစ္စမျိုးဆိုလို့ရှိရင်ဒါကျွန်တော်တို့အနေနဲ့ကျွန်တော်တို့ဒါပြန်ပြီးတော့လုပ်ပိုင်ခွင့်တွေအပြည့်အဝရရှိတဲ့အချိန်မှာဒီလိုပေါ့နော် CY လုပ်ငန်းကြတော့ပြန်လည်းခွင့်ပြုမယ်ဆိုတဲ့တဲ့နေသားတွေလည်းပေးခဲ့တာရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီ CY လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဒါဖြတ်လို့ဖြတ်စည်းလို့ဖို့အစီအစဉ်မရှိဘူးဒါကျွန်တော်တို့ကဆက်လက်ပြီးတော့ commit လုပ်တယ်ကျွန်တော်တို့အနေနဲ့ကတော့ဒါတိုက်ပြီးတိုးတက်ရေးအင်ဂျင်နီယာနိုင်ငံရဲ့စီးပွားရေးအရာပူးပေါင်းဆောင်ရွက်မှုတွေကအရေးကြီးတယ်လို့ပဲခန့်ယူထားပါတယ်ဒါတွေကတော့မဲခေါင်လန်ချန်ပူးပေါင်းဆောင်ရွက်ရေးတဲ့ပါဝင်တဲ့နိုင်ငံတွေရဲ့နိုင်ငံရေးဝန်ကြီးအဆင့်အစည်းအဝေးပုဂံပြပေါ်မှာစစ်ကောင်စီနဲ့တရုတ်တို့ပူးတွဲပြီးကမ္ဘာကထတို့ကျင်းပခဲ့တဲ့အပေါ်မူတည်လို့ဆွေးနွေးခဲ့ကြတာပါနောက်သတင်းပတ်တွေမှာလည်းထိတ်တန့်ရောက်အကြောင်းချင်းအရီကိုရွှေတော်အမျိုးစုံကနေဆက်လက်တင်ဆက်ပေးဦးမှာပါ BBC ရဲ့နောက်ဆုံးရသတင်းတွေကို www.bbcbamis.com မှာလည်းအချိန်နဲ့တပြေးညီတင်ဆက်ပေးနေပါတယ်။ဒါ့အပြင် Facebook, YouTube, Twitter နဲ့ Instagram လို့ Social Media Platform အမျိုးစုံမှာလည်း BBC မြန်မာပိုင်းရှိနေပါတယ်ခင်ဗျာ။